ရွှေဘန်တွေ့ဆူတောင်းစကားတော့ရွှေမစက်အခုလဲကောင်းတယ်အရင်လဲကောင်းတယ်နောင်လဲကောင်းဖို့အတွက်ကိုဆူတောင်းပေးပါတယ်အဲဒီတဲ့ဆူတောင်းပေးချင်တာကနှစ်တရာနှစ်တထောင်နှစ်တထောင်မကဘိုးစင်ပေါင်းဆက်တည်တက်ပါစေလို့ဟုတ်ဒီနေ့ဖက်ရှင်ကတော့ဒီဇိုင်နာမာဂရက်ပေါ့နော်ဟိုဟာရှောင်ပြောရရင်တော့ဟိုဒါကိုယ့်အကိုဘလိုလေးချုပ်ပေးဆိုပြီးတော့ဟိုဖန်တီးခိုင်းတာတော့နော်အဲ့လိုချုပ်ပေးတာလဲဝိယန္နာကတော့ရွှေစင်တိုက်ပါဟုတ်အဲမထနိုင်ပါဘူးကျွန်တော်မထအောင်ကျွန်တော်လည်းပညာတတ်တယောက်ပဲလေမထတဲ့ပုံစံနေနဲ့အခုနောက်ပိုင်းတော်တော်စဉ်းစားကိုယ့်အရန်အားနာလို့ဒါကြက်ထတာခဏခဏကြုံရတာအဲ့ဒီတည်းအားမနာတော့ဘူးကိုယ့်ဘောက်ကိုဖန်တီးတယ်ကိုယ့်ဘောက်ကိုတီထွင်တယ်ပေါ့နော်နောက်ပိုင်းကိုယ့်ဘောက် professional စကားအသိမပြူးနော်အဲ့ဒါကြက်ထအောင်ပေါ့နော် professional စံစံသွားပါမယ်ဟုတ်အဲ့ဒါကတော့ကိုယ့်ကိုကန်းလန်းလာတဲ့လူရှင်တော့စိုးရမှာပေါ့နော်ဟိုတကယ်ပွဲကြီးပွဲကောင်းနေရတော့ကန်းလန်းလာတဲ့ရှင်စိုးဖြစ်မယ်အဲအခုဟိုနယ်ပွဲရှုပ်ပွဲတွေကတော့ဒါတော့ကိုယ်လုံနေကြအတိုင်းပေါ့နော်စိုးဖြစ်နေတာတော့အမြင်လိုက်ပါပဲဟုတ်လိုချင်တာတော့ဘွားမှာအဲ့လိုမျိုးစုတစ်ခုရရင်တော့တော်တော်သေပြောနေပြီလို့ကိုယ့်ကိုထင်ပါမစောကကျမ်းပါရည်လည်းတိတ်မကောင်းလေဟိုအနုပညာကိုချစ်လို့တာဒီရောက်တဲ့အခါကျရင်ဟာကိုကဟိုဘယ်လိုပြောမလဲအနုပညာချစ်စိမ့်နဲ့တက်ကြွပြီးလုံနေရတဲ့အနေဒါတစ်ခုပေါ့နော်ဟိုတခါကျရင်ကျမ်းပါရည်လည်းပြီးဆိုင်နေရပါတယ်အာရှိတာတော့ကျွန်တော်ရုပ်ရှင်ကတကားကောင်းကောင်းအကယ်ဒမီရမယ်ကားကိုကျွန်တော်ရအောင်ယူပါအဆီဇန်တော့ရှိတယ်ဒါပေမဲ့အဲ့လိုညှိတုံးပေါ့နော်အခုခေတ်ကဟိုခေတ်ကဈေးဘယ်လိုလဲဈေးကွက်ကလည်းမရှိတာရယ်ဒီမင်းသမီးဒီမင်းသားမှမြန်မာပြည်သက်ကDJ ဆွဲထားတာလေအဲ့ဒီတော့ကို့ဘက်မှာစဉ်းစားစရာတွေအများကြီးရှိပါတယ်အဲ့ဒါကြောင့်မို့ဘလို့ဇက်ယုံမျိုးရိုက်ချင်လဲဆိုတော့အဲကိုကအဲ့လိုမျိုးဘယ်လိုပြောမလဲပညာပေးဇက်ကားပေါ့နော်အရိတ်ကားတိတယ်မလားဟိုမင်းမော့ကုန်းနဲ့မပန်းဖြူကားလိုမျိုးလေကိုမင်းမော့ကုန်းအဲ့လိုမျိုးကိုကဆေးဆွဲနေတယ်အဲ့ဒီတော့ကိုကဆွဲတာဆွဲလို့မျိုးအရန်ဆိုးသွမ်းဆေးဆွဲပြီးတော့နောက်ပိုင်းကိုကျိုးကဂျုံဂျုံကြကြီးဂွိွားတယ်ပေါ့နော်အဲ့လိုမျိုးအဲ့လိုဇက်ယုံမျိုးဘာလို့ဆိုကိုရဲ့အနေထားနဲ့လည်းရရင် okay တယ်လေအကယ်ဒမီရလောက်တာပေါ့လူရိုက်ချင်တာပေါ့အဲ့ဒါတော့ပျော်စရာမဟုတ်ဘူးဒါပေမဲ့ကိုယ့်ရဲ့ရှောက်လန်းတဲ့နေရာတနေရာကိုရအောင်ထိုးတင်ပေးလိုက်တဲ့အနေထားပေါ့နော်ဒါကတော့ပြောရမယ့်အနေထားမဟုတ်ပါဘူးအဓိကကတော့ပြိသက်ဆိုတာချစ်တာပဲကောင်းပါလေမုန်းတာမကောင်းပါဘူးဟုတ်ပြိသက်အမတ်သားစကားပြောချင်တာကတော့အဲဆဲတဲ့လူတွေရောမဆဲတဲ့လူတွေရောကျွန်တော်ပြိသက်ကိုတန်းတန်းနဲ့ထားပါတယ်အတွေ့အားလုံးချစ်ပါတယ်